ဆိုပြီးတော့အလူရှင်ကဆရာတော်တို့ကအဲ့ဒီလိုမိတ္တာရက်ခံထားသည့်အတွက်ကြောင့်ဒီနေ့အလူရှင်ကိုဆရာတော်ဖွင့်ပြပေးလိုက်တာဖြစ်ပါတယ်အဲ့ဒီအလူရှင်ကတရကြလာပြီးအဘိဓမ္မာခါတော်ဒီဆောင်းလာပိုင်းစေချောင်းရဲ့စေလာပိုင်း2010ကတလင်းလာနေကိုရသူတော်အောင်မစိန်အသက်80နဲ့8နှစ်အားရည်စု၍ဘုရားဆွေလူရှင်ဦးဆိုင်အောင်ကျော်ဒေါခေမီဦးမောင်တဲ့ဝမ်ဦးဝတ်သူရကျော်စုမမင်းသားစုတော်ကစုပေါင်းပြီးတော့ဒီနေ့ရောက်ရှိလာသောအလုံးစုံဓမ္မမိတ်ဆွေဓမ္မယောဂီသူတော်စံများတို့ကိုသံဃာဒါနာဥပုသ်ဆွမ်းစက္ကလူတက်ဖို့ဖြစ်ပါတယ်ဆရာတော်တို့ရိက္ခလင်းအောင်ပရိသတ်လူငယ်အသက်နဲ့ဒလိုင်းဒီကုမိုင်းဒီဝမ်းမပူဇီထားတဲ့ရေဘုံဝေဒီဆရာတော်တို့တဆောင်မုံလာမင်းဒီကတိနေမှာပဲဆရာတော်တို့ကျွေးမွေးရက္ခလူတက်ပြေဖို့ဖြစ်တဲ့အကြောင်းလေးတော့ဒလိုင်းဒီကုမိုင်းဒီသိအောင်အိုင်ငါတို့ကပတ်စံဆရာတော်ကပတ်စံကောက်ပြီးတော့မကျွတ်မကွေးမနဲ့ထားတဲ့ချိန်မှာဆိုလို့ပါအဆောင်မုံလာပြင်းပြင်းကြားလို့ရှိရင်ဆရာတော်တို့ကတိကအခုရောက်ကြီးလာရဲ့ရောက်ကြီးလာကြတော့ဓမ္မပိစိသူတော်စံများသဇမုလာပြင်းတဲ့ရက္ခဏနဲ့ရောက်ပရိယတိစာပင်တိုင်းအတွင်း၌